နေ့ကတော့ဟိုစာ fashion magazine အတွက်ဓာတ်ပုံရိုက်တာပါဟိုဒီဇိုင်နာတော့2ယောက်ပေါ့နော်ကိုရတူရဲ့တပည့်တွေပဲသူတို့ကဟိုဒီဇိုင်နာစုမာနဲ့ဒီဇိုင်နာထွတ်ထွတ်အောင်နေပါအကုန်ကြိုက်တယ်အကုန်ကြိုက်တယ်ဟိုဝတ်စုံလေးဆိုလို့ရှိရင်လည်းပေါ့နော်ဟို evening dress ပုံစံမျိုးလေးကိုသူကရှင်းရှင်းလေးဒါပေမဲ့အဓိကကတော့ဟိုပက်တန်လေးကသူကဟိုဘယ်လိုပြောမလဲစိန်ဟာလေးတွေနဲ့ဝယ်သွားထားပြီးတော့အဓိကအောက်အောက်အနားလေးဝယ်နေရလေးကတော့တော်တော်လှတယ်ပြီးတော့အယောင်လေးကလည်းကိုကဟိုအသားအရင်မဖြူဘူးပေါ့နော်မဖြူတဲ့သူဆိုပေမဲ့ဒီအယောင်ကကျတော့အသားဆောင်တဲ့ဘက်ကိုရောက်တယ်ဆိုတော့အဲ့ဒီဝတ်စုံလေးလည်းစိုက်တယ်ပြီးတော့နောက်ထပ်ဟိုထိုင်မသိန်းနှစ်စုံသလုံးပေါ့နော်ထိုင်မသိန်းနှစ်စုံဆိုလို့ရှိရင်လည်းဟိုအားလုံးကဟိုဝတ်လို့ကောင်းတဲ့အယောင်လေးတွေကြီးပဲပေါ့နော်ပြီးတော့ဟိုဟိုအယောင်ဆန်းဆန်းလေးဟိုခဲအောင်လေးဆိုရင်အယောင်ဆန်းနေပြီးတော့အဓိကဟိုကိုရတုရဲ့အမှတ်အသားလို့ပြောရမယ်သူအမြဲတမ်းပေါ်ဝါးလေးဆိုလို့ရှိရင်ပေါ်ဝါးဆန်းဆန်းလေးပေါ့နော်တယောက်ဆိုလို့ရှိရင်လည်းအခဲအောင်လေးဆိုလို့ရှိရင်လည်းရှေ့မှာပေါ်ကျဲလေးတွေချထားတဲ့ဟာလေးနဲ့နောက်တစ်ခုကျတော့အဲပေါ်ဝါးရဲ့နောက်ဆုံးမှာပန်းမွင့်ပုံပြန်ဖော်ထားပေါ့နော်ဆိုတော့အကုန်လုံးဒီနေ့ဝေးရတာအကုန်လုံးသဘောကျတယ်ဟိုပြီးတော့မြန်မာဝတ်စုံဝေးရဖြစ်တဲ့အတွက်ကြောင့်ပိုပြည့်ခြင်းနဲ့ပါတယ်သိနေလဲပါတယ်ပြီးတဲ့ခါကျတော့ evening gown လေးလည်းတီထွင်နေဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဒီနေ့ရိုက်တဲ့ဝတ်စုံနှစ်စုံကတော့ဆရာသူ့ရဲ့ထုံးစံနိုင်မယ်ဟိုသူ့လိုချင်တဲ့ပုံစံလေးတွေကတ်တင်တိကျအောင်ပတန်လေးလှောင်တင်မိတယ်အဲ့ဒီမှာမှကျမတို့ရဲ့ creation လေးတွေကတော့ထပ်ဖြည့်ရတာပါရှင့်ဟုတ်ကဲ့ပါတင်တဲ့သူအစ်စ်တွေကိုလည်းဟိုလာခဲ့ပါလို့ဟိုလူငယ်တွေအကုန်လုံးအတွက်ပေါ့နော်ဟိုအကုန်လုံးမှအနာဂတ်ဆိုတာရှိရပေါ့နော်ကိုယ့်ရဲ့အနာဂတ်ကိုပုံဖော်ဖို့အတွက်ကတော့အလိုဆရာကောင်းဆရာမြတ်နဲ့တွေ့ဖို့ကလည်းလိုအပ်ပါတယ်အဲ့ဒီအတွက်ကြောင့်မို့လို့ဆရာကိုလည်းဟိုအပြေအဝါထောက်ခံပြီးပါတယ်လို့ဟုတ်ကဲ့ပါရှင့်ကျေးဇူးပါဟုတ်ကဲ့ပါရှင့်ထိုင်မသိန်းဝစ်ဆုံကတကယ်တမ်းဖန်တီးပြတာ၄ရက်လောက်တော့ကြာမယ်ထင်တယ်ရှင့်၄ရက်လောက်တော့ကြာမယ်တကယ်တမ်းတော့အရင်လက်ဆက်သက်မပြီးသေးဘူးရှင့်တဝက်တစ်ပြက်နဲ့ပဲပေါ့ဟုတ်မြတ်သူဝစ်တာတအားလှလို့ကိုကိုကိုလည်းကျေနပ်မိပါတယ်ဒါပေမဲ့ဒီလိုရိုက်ဖြည့်ရမယ်လဲမထင်မိဘူးလေမထင်မိပဲနဲ့မမျှော်လင့်မယ်နဲ့ဆရာရဲ့ကျေးဇူးကြောင့်ရိုက်ခွင့်ရခဲ့တာပါအဲ့ဒါမှန်သိလေဒီထက်လှလှလေးပို့ပြီးတော့ဖန်တီးဖြစ်ပါတယ်